လှုပ်ရမလဲသင်ပေးရမလားမင်းတို့လက်တွေ့ထဲမှာဝေးလောင်းလောင်းရှောက်တာရှူရှာတဲ့မိအောင်ဆုံးကလေးလမ်းကြောက်ပါမင်းနဲ့နဲ့မင်းကတော့ချက်သားများရဲ့နာရှင်ကောင်းနဲ့ပြန်သွားတဲ့ညာကြည်ကိုဤကြမှာခြင်းနဲ့ပြည့်စုံပါစေ။အေးချမ်းသာယာအောင်မြင်ပျော်ရွှင်သောနေ့တွေကိုသာနေ့စဉ်နေ့တိုင်းပိုင်ဆိုင်နိုင်ပါစေဗျာ။